နမ်ဒူမြို့နယ်မန်ဆန်နဲ့ပန်ချင်ကျေးရွာကယာယီစပေးရှောင်မိသားစုတွေနေရပ်ကိုပြန်သွားကြပြီဖြစ်ပါတယ်ဒီသတင်းကိုတော့ခွန်စောဦးကပေးပို့ထားပါရှင် ရှမ်းပြည်နယ်မြောက်ပိုင်းနမ်ဒူမြို့နယ်အတွင်းကမန်ဆန်ကျေးရွာနယ်ပန်ချင်ကျေးရွာဖုံးကြောင်းမှာပြီးခဲ့တဲ့ရက်ပိုင်းကယာယီစစ်ဘေးတိမ်းဆောင်နေကြတဲ့ပြည်သူတွေဒီဇင်ဘာလ22ရက်နေ့ကနေရပ်ပြန်သွားကြပြီဖြစ်ပါတယ်သူတို့စစ်ခုနှစ်ရဲ့နေ့ညပိုင်းမှာတိုက်ပွဲဖြစ်တဲ့အတွက်ကြောင့်ဘုံကြီးကျောင်းကိုရောက်လာပါတယ်နားကျဲကွန်ကျောင်းပင်းလုံးရွာသုံးရွာဖြစ်ပါတယ်အဲ
66 인턴수 루예가 240 시바래. 들어와도 만에야 니래바이 타면 사비리 나바이마 요아오 변나바리. 디아나니 SPP 부방원회 아세세 따회로 나제제요아 니마 디즈마 라산바이가 따이부에 핏부하게 바래. 아이로 따이부에 핏부하게래 제요아 니가 좌왕 리와가 디라간 비루 400조하 스베이 땡쇼게야라바. 남두묘네만산제요안니드와이마2016년에피어디피부하게라죠티가이다야야띠손네티피어디피부하게바래다아빈스피레마자크나땡쇼니야라죠시탄딘피루리마디라띠니예고로라니자바래어세이테마소와디로묘마피치무보에고에이마벤에이스센니치나보 ဒီကျွန်တော်တို့ဣဒိုလူထုတွေကိုအလောက်ထိအဲကြောက်ကြောက်မုံမုံနဲ့ပြရအောင်မဖြစ်ဖို့အတွက်ကျွန်တော်တို့လည်းတောင်းခံချင်ပါတယ်ဖွဲ့စည်းတွေကိုလည်းအဲ့လိုမျိုး2017ခုနှစ်ကစတင်ခဲ့တဲ့ရှမ်းပြည်နယ်မြောက်ပိုင်းတွင်ကတကြောပြန်တိုက်ပွဲတွေဟာကိုနှစ်ကျော်ကြာမြင့်ပြီဖြစ်ပေမဲ့လက်ရှိချိန်ထိအဆုံးသတ်သွားတာမရှိသေးပါဘူးကျွန်တော်ခွန်ဆိုဦးပါ